ချစ်လက်စွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့မေလ22ရက်နေ့ဟာပါစကာကာလစတ္ထမတနင်္ဂနွေနေ့ဖြစ်ပါတယ်ကျွန်တော်တို့အသက်ရှင်နေထိုင်နေတဲ့ဒီတတ္တလောကကြီးထဲမှာတတ္တဝါပေါင်းစုံရှိတဲ့အထက်မှာလူဟာချစ်ချင်းမေတ္တာကိုဖော်ကျူးနိုင်တဲ့အရှင်သန်နိုင်တဲ့တတ္တဝါဖြစ်ပါတယ်လူသားတွေမှာတွင်မကဘဲလူတွေထက်အသိဉာဏ်နိုင်ပါတဲ့ဆိုတဲ့တတ္တဝါတွေမှာလည်းချစ်ချင်းမေတ္တာရှိပါတယ်ဘလူတွေပဲချစ်ချင်းမြတ်တာအကြောင်းကိုအတိတ်ပဲဖွင့်သတ်မှတ်စေကာမူလူသားတွေမှာကိုချစ်မြတ်နိုးနှစ်သက်တဲ့အရာဝတ္ထုပုံကိုယ်ကိုရယူပိုင်ဆိုင်လူစိတ်ကတော့ရှိသမျှပါသတိပြုစရာအချက်တစ်ခုကတော့လူသားရဲ့ချစ်ချင်းမြတ်နိုးခြင်းဟာအခြေအနေတစ်ခုအပေါ်မှာမူတည်ပြီးတော့မှအခြေခံနေပါတယ်ကိုနှစ်သက်မြတ်နိုးတဲ့အရာဝတ္ထုလေးဟာဟောင်းနှွမ်းသွားမယ်ပျက်စီးသွားမယ်ဆိုရင်အဲ့ဒီအရာဝတ္ထုကိုအသည့်ဆက်ဆက်တုန်းကမိမိပိုင်ဆိုင်ခဲ့တဲ့အချိန်ကလောက်စိတ်ထဲမှာနှစ်သက်မြတ်နိုးမှုမရှိတော့ပါဘူးမိမိရဲ့ဘဝမှာအနှစ်သက်ရာဆုံးလို့သတ်မှတ်ပြီးတော့မှလက်တွဲခဲ့ကြတဲ့အိမ်နောင်ဘက်တွေမှာလည်းအိမ်နောင်သက်တန်းအခြေအနေတစ်ခုမှရောက်သွားတဲ့အချိန်မှာတော့စိတ်ခံစားမှုတွေပြောင်းလဲလာပြီးတဲ့အခါမှာပြောင်းလဲမှုတွေနဲ့ကြုံတတ်ပါတယ်ဒါကတော့လူသားတွေရဲ့ချစ်ချင်းမြတ်နိုးခြင်းဆိုတာကပြောင်းလဲခြင်းနေနဲ့ရောရှက်နေတဲ့ဆိုတဲ့တာရကတွေပဲဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ဖတ်ရှုခဲ့ရတဲ့ဧဝံဂေလိချမ်းစာရှင်ယောဟန်အခန်းကြီး14အခန်းငယ်23မှာယေရှုကလည်းငါ့ကိုချစ်တော်သူသည်ငါစကားကိုနားထောင်လိမ့်မည်ငါခမည်းတော်သည်ထိုသူကိုချစ်တော်မူသည်ဘုရားရှင်ကလူသားတွေသူ့ရဲ့သားသမီးတွေကိုချစ်တဲ့အချက်ကတော့ပြောင်းလဲခြင်းမရှိသောအချက်ဆိုလိုချင်တာကတော့ပဲအချိန်မှာပဲရှိရှိသူ့ရဲ့သားသမီးတွေကိုချစ်နေတဲ့အာကာပိအချစ်ပဲဖြစ်ပါတယ်ဥပမာအနေနဲ့ကြည့်ရင်တော့မိဘတွေကကိုယ့်ရဲ့သားသမီးတွေညစ်ပေနေတဲ့အချိန်မှာလဲချစ်မြတ်နိုးစေပါချစ်လို့လဲဒီညစ်ပေမှုတွေကနေပြီးတော့မှမိမိရဲ့ဒီသားငယ်သမီးငယ်တွေကိုတန်ရှင်းပေးတယ်တတ်ရအောင်ရေချိုးတန့်စင်ပေးတယ်ဘုရားရှင်ကလဲကျွန်တို့ကိုအပြစ်ရဲ့အစွန်းကွက်ကနေပြီးတော့မှညစ်ပေနေတဲ့အချိန်မှာသူ့ရဲ့သွေးနဲ့ဆေးကြောပြီးတော့တန့်စင်စေခဲ့ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကအဖြစ်အပျက်မှာတော့သခင်ခရစ်တော်ဟာအသက်တော်စွန့်ပြီးတော့မှလူသားတွေရဲ့အဖြစ်ကိုကယ်ချုပ်ခဲ့ပါတယ်အခုချိန်ကာလမှာတော့ယဟန်တော်များရဲ့နေ့စဉ်မစ္စတာရတော်မြတ်ပူဇော်ခြင်းမှာသခင်ခရစ်တော်ကကာလဝါရီကားတိုင်းတန်းကိုဆက်လက်ပြီးတော့မှရှောက်လန်းနေရင်းနဲ့ကျွန်တော်တို့တဦးတယောက်စီတိုင်းရဲ့အဖြစ်ကိုစေကြောပေးနေပါတယ်ဒါဟာဘုရားရှင်ကလူသားတွေအပေါ်မှာချစ်တဲ့ချစ်ချင်းဘလောက်ကြီးတယ်ဆိုတဲ့အကြောင်းသူ့ရဲ့အာဂါဘီအချစ်ကိုပေါ်ပြနေခြင်းဖြစ်ပါတယ်ဘုရားရှင်လူသားတွေပေါ်ထားရှိတဲ့အာဂါဘီအချစ်ဆိုတာလူသားတွေဘက်ကနေအပြစ်ပြုပြီးတော့မှပြောင်းလဲခြင်းနေရှိနေပါစေဘုရားရှင်ကတော့မပြောင်းလဲသောချစ်ချင်းမေတ္တာနဲ့သူ့ရဲ့သားသမီးတွေကိုချစ်နေစေပဲဖြစ်ပါတယ်ချစ်တော်ဓမ္မမိတ်ဆွေအပေါင်းတို့ဒီကနေ့ကျွန်တော်တို့ကြားနာခဲ့ရတဲ့ဒီရှင်ယောဟန်ခရစ်ဝင်ခန်းကြီး14ခန်းငယ်23မှာဆိုထားသလိုငါကိုချစ်တော်သူသည်ငါစကားကိုနားထောင်လိမ့်မည်ငါခမည်းတော်သည်ထိုသူကိုချစ်တော်မူသည်လို့ဆိုထားတဲ့အတိုင်းကျွန်တို့ရဲ့ဘဝတက်တာမှာလည်းကျွန်တို့ကိုချစ်မြတ်လို့တော့ဖះရှင်ရဲ့အလိုတော်အတိုင်းဘဝမှာရှောက်တန်းနိုင်တော့ဖះရှင်ရဲ့သားသမီးကောင်းများအဖြစ်ကြိုးစားနေထိုင်သွားကြပါစို့အားလုံးအပေါ်မှာဖះရှင်ကောင်းချီးပေးပါစေ